ကျမကျွန်တော်နေပြီဆိုကြပါစေလို့ဥစ္စာပထမကတော့ပြင်ဆင်ဆက်တာပါရဲ့ရှင်ဒီနေ့မှာလည်းတမိကတမိတို့ပေါ်တော့မကွေးလိုက်တဲ့တာကြီးတောင်ရင်ကြီးအထက်ကတောင်ရောင်ကြီးလို့နာမည်ကြီးတဲ့အကြောင်းကြီးပေါ့နော်ဒီအကြောင်းကြီးမှာတမိသူတွေငယ်ငယ်တုန်းကညာရင်တို့တောက်ဆူခဲ့ပါရဲ့ရှင်အဲဒီအကြောင်းကြီးရဲ့အထက်တက်ပြကျောင်းဆရာကြီးတမိအနေနဲ့ဆိုတော့ဘဘဆရာကြီးပေါ့နော်ဦးဝင်းမောင်ရေး
ဒီနေ့ရှင်လေးရလေးပဲအာစရိယဘုဇောဘွဲကိုရင်နှီးပြီးတော့ဘောနော်သမီးတမယောက်ထားတဲ့အနုပညာရှောင်းတူရီယာနဲ့ပပစာကြီးထားတဲ့တခြင်းတွေတို့ထပ်ပြီးတော့သမီးကပပကိုလည်းဘာဘာပြုနှုတ်ဆက်တိုင်းနဲ့ဒီတခြင်းလေးကိုအားလုံးပြအောင်လို့ဖြည့်ဖြည့်ဆက်လိုက်ရပါတယ်ရှင်ဒါကြောင့်မလို့အားလုံးပဲဒီနေ့ညမှာလေးဆက်လက်ပြီးနားဆက်ပြီးပါအောင်လို့သမီးကတခြားချင်ပါတယ်ရှင်โอเคပါမင်္ဂလာပါရှင် ဒါဆိုလို့ရှင်တော့တမီးတို့ဒီနေ့ចောင်းកောင်စီဆိုတဲ့ဒီတရှင်ကိုနားဆက်ပြပါအောင်ရှင်ဒီတရှင်လေးကိုတော့တမီးတို့အနေနဲ့တော့လုပ်ငန်းဆောင်ဝင်နှစ်ပတ်လည်ပြီးလို့လည်းတမီးတို့လူမျိုးခေါ်ကြပါတယ်ရှင်โอเคပါဒါဆိုလို့ရှင်တော့အားလုံးနဲ့နားဆက်ပြပါအောင်ရှင် Democracy,
ကျေးဇူးများရှင်အာဒီသင်္ကေတရှင်မာရရှင်အာဒီသင်္ကေတရဆိုလို့ရှိရင်တော့တမိတို့တောင်တွင်းကြီးတောင်တွင်းကြီးမြို့နယ်ရပါတော့အထာကတိတောင်ချောင်းကြီးရဲ့ထထန်းပြတောင်ဆရာထထန်းပြကျောင်းဆရာကြီးပပဆရာကြီးဝင်းမောင်ရေးဆက်တီကုန်ထားခဲ့တဲ့တချင်လီကျောင်းကောင်စီဆိုတဲ့တချင်လီပဲဖြစ်ပါတယ်ရှင်ပပဆရာကြီးကတချင်လီနှစ်ပုတ်ရေးဆက်တီကုန်ထားခဲ့ပါတယ်ညွန်ခဲ့တဲ့နှစ်ပေါင်း40ကျော်လောက်ကပ
ပညာရေးတရိယံဆွဲတည်တဲ့ရှင်လေးနဲ့ဒီကျောင်းကောင်ကြီးဆွဲတဲ့ရှင်လေးပေါ့နော်ဒီနှစ်ပုဒ်ကိုဘဘဆရာကြီးကရေးဆက်တည်ကောင်းခဲ့တာပဲဖြစ်ပါတယ်။သမီးရဲ့ဘဝမှာလည်းအမတ်တရအနေနဲ့ဒီတဲ့ရှင်လေးနှစ်ပုဒ်ကြောင့်မလို့ရှစ်တန်း၊ကိုတန်း၊ဆယ်တန်းသုံးနှစ်စာ scholarship ပညာသင်ဆုရရှိခဲ့ပါတယ်။ဒါကြောင့်မလို့ဘဘဆရာကြီးကိုလည်းယူတည်စွာကာရဝပြုပါတယ်ရှင်။အားလုံးလည်းလာရောက်ပြောင်းနာဆင်ပေးကြတဲ့သူတို့တယောက်ချစ်စီတာကိုလည်းကျေးဇူးများရှင်ပါတယ်ရှင်။အားလုံးပဲစိတ်ဆန္ဒခြင်းကိုကျေးဇူးပါခြင်းနဲ့ပြည့်စုံပါစေ။ဒီပြာပေါ်နေကြွေးပါစီလို့တပည့်မနီတာကဆုံးမကောင်းရင်လည်းအားလုံးကိုနှုတ်ဆက်ပါရဲ့ရှင့်နောက်နေ့မှပြန်လည်ဆုံးပြပါမယ်ရှင်တက်တာပါရှင်